ရှေးဥစွာဘုရားသခင်ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီတစ်ချိန်မှာတော့18နှစ်ပတ်လုံးခါကုန်သောအမျိုးသမီးကိုပြန်လည်ကျမ်းပါစေခြင်းအကြောင်းကိုဖော်ပြခြင်းပါတယ်ရှင်လုကာခရစ်ဝင်အခန်းကြီး73အခန်းငယ်17မှာ18အထိကျွန်တော်ဖတ်ခြင်းပါတယ်ရှင်လုကာခရစ်ဝင်အခန်းကြီး73အခန်းငယ်17မှာ18တနည်းတော်ဥပုံနေ၌ယေရှုသည်တရားစီရတွင်ဆုံးမဩဝါဒပေးတော်မူသောအခါ18နှစ်ပတ်လုံးနတ်ဆိုးဆွဲ၍ယောဂါနှိပ်စက်ခြင်းကိုခံရသောမိန်းမတစ်ယောက်ရှိ၏ထိုမိန်းမသည်ကြောကုန်၍ကိုယ်ကိုအလင်းမဆန့်နိုင်ယေရှုသည်ထိုမိန်းမကိုမြင်တော်မူလျှင်အထံတော်သို့ခေါ်၍အချင်းမိန်းမသင်သည်အနာယောဂါနှင့်လွတ်၏ဟုမိန့်တော်မူလျက်သူအပေါ်မှလက်ကိုတင်တော်မူသဖြင့်သူသည်ချက်ချင်းတက်မှတ်ခြင်းသို့ရောက်၍ဘုရားသခင်၏ဂုဏ်တော်ကိုချင်မောလေ၏ထို့သောဥပုံနှင့်၌ယေရှုသည်အနာရောဂါကိုငြိမ်းစေတော်မူသောကြောင့်တရားစီရမူသည်အမျက်ထွက်၍အလုလုရသောနှစ်ရက်6ရက်ရှိ၏ထိုနှစ်ရက်တွင်လာ၍အနာရောဂါငြိမ်းစေခြင်းကျေးဇူးကိုခံကြလော့ဥပုံနှင့်၌မလာမခံကြနှင့်ဟုပရိသတ်တို့အားဆို၏တခင်ဖျားကလည်းလျှို့ဝဲတော်သူတင်တို့ရှိသည်မြသည်ဥပုံနှင့်၌မြင်းနွားကိုတင်းကုန်မှလွ၍ရေတိုက်ချင်းကဆောင်သွားတတ်ကြသည်မဟုတ်လော့18နှစ်ပတ်လုံးစာရန်ချီနှောင်သောအာဗြဟံ၏သမီးဖြစ်သောဤမိမကိုချီနှောင်ခြင်းမှဥပုံနှင့်၌မလွ့ရတော်ဟုမိတော်မူ၏ထို့တော့မိတော်မူပြီးမှရန်ဘက်ကနေသောသူအပေါင်းတို့သည်ရှက်ကြောက်ချင်းရှိ၍ပြုတော်မူသောအောက်အောပွဲအမှုများတို့ကိုလူအပေါင်းတို့အားနှစ်သက်ဝမ်းမြောက်ကြ၏ဒီအကြောင်းအရာကိုကျွန်တော်တို့ဗီဒီယိုအဖြစ်ဆက်လက်ကြည့်ရှုကြပါစို့ဖခင်ကောင်းချီးပေးပါစေကြည့်ရှုသူများဒီနေရာတွေကိုပေးပါမပြည့်စည်နိုင်ပဲသခိုးမခိုးနိုင်တဲ့ကောင်းငင်ပုံနဲ့ရှိတဲ့ဗန္ဒာကိုရှာကြပါတင်တို့ဗန္ဓာရှိရာကိုတင်တို့စိတ်နှလုံးများဟာအမြဲပဲရောက်ရှိနေတတ်ကြတယ်မဟုတ်လားအတော်ကြီးတင့်ရဲ့ယောဂပျောက်ပြီချင်းကိုဘာလို့မစိုးလာရောက်ခံယူနိုင်ကြပါလဲဥပုံတင်မှာမလုပ်ကြပါနဲ့ဇောဝတ္တသူဥပုံတင်မှာသင်တို့ဟာနှွားမြင်းတွေကိုတင်းကုတ်ကလွတ်ပြီးရေတိုက်တဲ့အစာကျွေးကြတယ်အခု18နှစ်လုံးလုံးမာနချီနှောင်တဲ့သူကိုဒီယောဂဘေးကဥပုံတင်မှာချမ်းသာပေးတဲ့